ဟုတ်အဓိကတော့ကျွန်တော်တို့ general knowledge ပြည့်စုံရမယ်ပေါ့နော်ကျွန်တော်တို့အဖက်ဖက်ကအကုန်ဟိုအကုန်လုံးကို 100% မသိနိုင်အောင်ပါပေါ့နော် percentage တော်တော်များများကိုသိကိုသိရမယ်ပြီးလို့ရှိရင်ဟိုပြီးရကောင်းရမယ်ပြီးလို့ဟိုအဲ့ဒီဟာအဲ့ဒါတွေအပြင်ဟိုဖြတ်ထုတ်ညံပေါ့နော်ဖြတ်ထုတ်ညံကောင်းရမယ်ဒါလှုပ်လိုက်ရင်ဘာပြောမလဲဘာပြောမလဲဘာပြောမလဲဒါပြီးရင်ဘာပြောမလဲဘာပြောမလဲဆိုတော့ပေါ့ကို့ထဲမှာအမြဲတမ်းဟိုအစာကျိနေတယ်လို့ဖြစ်နေရမယ်ပေါ့နော်အကုန်လုံးရရအကုန်လုံးစကားတပောင်မှန်ဖို့တွေအဲ့ဒါကြီးအကုန်လုံးလိုအပ်တယ်အဲပြီးလို့ရှိရင်တကယ့်ကိုရင်ထဲအသေးသေးကနေမှ hospitality ရှိရှိဒီတင်ဆက်ချင်ရမယ်တင်ဆက်နိုင်ရမယ်ဟုတ်ကဲ့ဒီ program တစ်ခုကိုကိုက digest ဖြစ်ဖြစ်တိမှသူများကလည်းဟိုကိုပြောတဲ့အကြောင်းအရာကြီးနားလည်မယ်ဒီခြုံပြောရင်ဒီအလုပ်ကိုချစ်နေမှရမယ်။ဟုတ်ကဲ့ဒီအလုပ်ကိုယူသွင်းနေမှရမယ်။ဟိုမိုက်ရှိရှိမှလူမြင်သည်ဖြစ်စေမမြင်သည်ဖြစ်စေဟိုမျက်နှာအနေထားခန္ဓာကိုယ်အနေထားလက်အမူအရာဖြစ်ချင်တယ်လို့ဖြစ်သွားပါစေ။ယူသွင်းနေမှလာရင်အဆင်ပြေမှာပေါ့နော်။အဲ့အဲ့ဒီဟာယူသွင်းဖို့လိုတယ်။ပြီးရင် focus ပြတ်ဖို့လိုတယ်။ငါအခုလုပ်နေတာငါအခုတင်ဆက်နေတာငါအခုဒီမှာတရုတ်ဆောင်နေတာဘာအတွက်လဲဆိုတော့ focus ကိုပြတ်စေခြင်းနေပေါ့အဲ့ဒါမှလည်းအဆင်ပြေမှာပေါ့နော်အဆင်ပြေမှာပေါ့နော်ပြီးတော့ဒီပွဲတစ်ခုမှာဆိုလို့ရှိရင်လည်းပွဲတစ်ခုမှာဆိုရင်ထိန်းရတာပေါ့နော်တစ်ခုနဲ့တစ်ခုအခြေဆက်မမိတာပြီးတော့ဒါအတီးသမားနဲ့ဒါပွဲအခမ်းအနားနဲ့အခြေဆက်မမိတဲ့အချိန်မှာလည်း MC ရန်နေပြီးဝင်ပြီးပွဲထိန်းပေးရတယ်လို့လည်းရှိရနော်အကိုရောအဲ့ပွဲထိန်းပေးရတဲ့အတွေ့အကြုံတွေလည်းညှောက်ပေးပါအောင်ရှင့်ဟုတ်ပွဲထိန်းရတာကတော့ကျွန်တော်တို့ဘလို့ပဲအာဂျန်နာလှုပ်ထားလှုပ်ထားအဲ့အာဂျန်နာအတိုင်းဘယ်ပွဲမှမဖြစ်ပါဘူးဟုတ်ကဲ့အော်ကဲမှတ်သားရပြီနော်ဘယ်ပွဲမှမဖြစ်ဘူးဘလောက် rehearsal လုပ်ထားလုပ်ထားလွဲချော်တကူကတော့အမြင်ရှိနေတာပဲလေအဲပြီးလို့ရှိရင်အဲ့ဒီမှာဟိုအဓိကအဲ့ဒီဟိုဟနေတဲ့ဂျားမှာကိုဘဘာဝင်ပြောမလဲကိုပြောလိုက်တဲ့စကားဘလောက်ဟိုအတိုင်းတာအထိ effective ဖြစ်သွားမလဲဆိုတဲ့ဟာမျိုးပေါ့နော်ဟိုပွဲဝင်ထိမ့်မယ်ဂိမ်းကစားမယ်ပြီးလို့ရှိရင်လည်းဟိုဟိုဘောင်းနေကနေဖြစ်ရမယ်ပေါ့နော်ကိုပြောတဲ့ဟာဟိုဘောင်းလွန်လွန်ပြင်းထွက်ပြီးတော့မှဟိုဥမာပေါ့သူတို့သမီးကဟိုထိုင်မသိနဲ့ရိုက်ထားတယ်ဟိုဥစားတွေပေါ့ဥပမာပြောပြပါတော့ကျွန်တော်ဟိုစကားကိုခြုံပြီးမပြောတတ်လို့အဲပြီးလဲပြီးတော့ခေါင်းဝင်နဲ့မင်္ဂလာဆောင်တယ်အဲ့မှာ MC ကပြောချလိုက်တယ်အမဟိုထိုင်မသိလေးနဲ့ပို့ပြီးချက်စီရှိရဲ့နော်ဆိုတဲ့ဟာမျိုးပေါ့နော်အဲ့ခါကျတော့သူတို့သမီးကဒီခေါင်းဝင်ကိုပဲချက်ပြီးလွတ်ပြရတော့မလို့လို့ဟုတ်ကဲ့အဲ့လိုမျိုးလေးရာစာသိပြီကျွန်တော်ပွဲတော်ပွဲမှာကြုံမှုတာပေါ့နော် MC တယောက်ပြောတာအာကျွန်တော်အောက်မှာတော့မှာဟာသွားပြီပေါ့ကျွန်တော်သူတို့သမီးညမှာသူတို့သားညမှာဝင်ခံစားကြည့်ရသွားပြီအဲ့လိုမျိုးပေါ့ကိုပြောလိုက်တဲ့အရာတကူကဘလောက်တိုင်းတာဒီဟိုသူများစိတ်ထဲဘလောက်ဖြစ်သွားမလဲအဲ့ဒါကြီးအကုန်သိရမယ်အကုန်သိရမယ် comparison မလုပ်ရဘူး product တခုခုလုပ်နေလို့ရှိရင်လည်းပေါ့နော်တခြား product ကဘာဖြစ်နေကြောင်ဟိုမပြောရအောင်နိုင်ရှင်ဘောင်းနေမှာဟောမန်ရှင်မလို့ရအောင်ပေါ့နော်ကျွန်တော်တို့ပြောထားတဲ့ပို့ပေးတဲ့ဟာတွေအကုန်အပြင်ပြောစရာမရှိတော့ဘူးဆိုလို့ရှင်အမကိုရဲ့ဟိုအစွမ်းကြီးပေါ့ talent ကိုထုတ်ရအောင်မယ်ထားအများကြီးလိုအပ်ပါအများကြီးပဲပွဲထိန်ရတာလည်းအတော်ခက်တယ်နော်အကို